Hello, alo bem bing la wa she. Di ni maro tao su tha le tu le twe di thai ma mne sa phye yang de le shi ja de. I cha kwe a the le pyu lou ni ne di I cha kwe ne twe sa de sauce pyu lou ni le go pyao pya pe twa ma phit par de she. Patama so ye tat 100 ml shi de khwat the go di mok phwa se yeast go thame sa son ne ta son sa o thae pe lai par de. Pi lo ta cha go thame sa son ne na son sa lou thae pi lo nat twa aw mwe tha pe lai par de she.ခဏလောက်မှွေပြီးတာနဲ့သူ့ကို7မိနစ်လောက်နှက်ထားပစ်လိုက်ပါတယ်ဖောင်းလာတဲ့ထိပ်ပေါ့နော်ကဒီနေဟာဆိုလို့ရှိရင်တော့ဖြိုးရဲ့ yeast လေးကကောက်ကောင်းလေးပွားနိုင်တယ်ပေါ့နော်ဒီလိုညဖောင်းလို့ဖြစ်တယ်ဆိုလို့ရှိရင်တော့တချို့တွေကပြောကြတယ်ပေါ့နော်အီချာခွေးလောက်တဲ့ချိန်မှာမဖောင်းတာတော့မပွားတာတော့ဖြစ်တယ်ပေါ့နော်ဒါကဖြိုးတို့သုံးတယ်ဒီ yeast နဲ့အများကြီးဆိုက်ပါတယ်ရှင် yeast ကောင်းမှသာဖြိုးတို့လောက်တဲ့မုတ်တွေကလည်းအသားလေးနုနုအေးအေးလေးနဲ့ဖောင်းဖောင်းတင်းတင်းလေးဖြစ်မှာဖြစ်ပါရဲ့နော်ပြရနဲ့ပကံတလုံးသေးကိုဖြိုးသုံးနေကြထွထွသုံးချုံကိုနှုတ်စီပူးနဲ့တပူးနဲ့တဝက်စာကိုထည့်ပေးလိုက်ပါတယ်ပြီးတော့စားနှင်းငယ်ကိုထည့်ပြီးတော့နည်းနည်းလေးဝေထားပေးလိုက်ပါတယ်ရှင်ခဏလောက်ဝေပြီးတာနဲ့သူ့တဲကိုစီကိုထမင်းစားဆုံးနဲ့နှဆုံးစာကိုထည့်ပေးလိုက်ပါတယ်ပြီးတော့ကြုပ်တလုံးဖောက်ထည့်ပြီးတော့နည်းနည်းလေးနှက်သွားအောင်နည်းထားပေးလိုက်ပါတယ်ခဏလောက်နေပြီးတာနဲ့ဖြိုးတို့ခဏကနှက်ထားတဲ့ဒီ yeast နဲ့ဒီကိုပေါ့နော်ထည့်ပြီးတော့ဖြိုးတို့နည်းနည်းချင်းစီကိုထည့်ပြီးတော့နှက်သွားအောင်ပြန်ပြီးတော့နှဲတော့ပြအောင်ဖြစ်ပါရဲ့နော်မုတ်လေးနဲ့ဒီရေလေးနဲ့လုံးဝနှက်သွားအောင်ပေါ့နော်ဖြိုးတို့ရေကိုနည်းနည်းချင်းစီထည့်ပြီးတော့နှဲတော့ပြအောင်ဖြစ်ပါရဲ့ရှင်ဒီမှာဆိုလို့ရှိရင်တော့ဖြိုးသုံးသွားလိုက်တာ 80ml လောက်ရှိတယ်ပေါ့နော်ဒါပေမဲ့ဖြိုးကတော့ပိုပိုလိုလိုလေးဆိုပြီးတော့ 100ml ကိုထည့်ပြီးတော့နှက်ထားတယ်ပေါ့နော်ဒီ yeast နဲ့ရေတန်းနဲ့ကိုကပီးနော်မုတ်သားလေးတွေလုံးဝချောလာတဲ့ထိပေါ့နော်ခဏလောက်ဖြိုးတို့နေသွားပေးအောင်ဖြစ်ပါရဲ့နော်ဒီမှာဆိုလို့ရှိရင်တော့ဖြိုးနေသွားလိုက်တာ7မိနစ်လောက်ကြာတယ်ပေါ့နော်မုတ်သားလေးတွေကလက်မလုံးဝမကတ်တော့ဘဲနဲ့ဒီလိုမျိုးပေါ့နော်သားချောချောလေးဖြစ်လာတဲ့ထိဖြိုးတို့ဆက်ရှိရှိလေးနဲ့နေသွားပေးအောင်ဖြစ်ပါရဲ့ရှင်အခုလောက်ပြထားတဲ့အီချာကွေးလုံးလေးလေးဆိုလို့ရှိရင်ဒီ7မိနစ်နဲ့လေးပြင်မဲနဲ့ပေါ့နော်ဒါလေးကိုတေချာလေးနဲ့ပြီးပြီဆိုလို့ရှိရင်တော့နောက်ထပ်လောက်ရမယ့်ဟာလေးတွေကတိတ်တအားမပြင်မဲတော့ဘူးပေါ့နော်ကဲဖြိုးတို့နဲ့သွားလိုက်တယ်မုတ်သားလေးတွေကဒီလိုမျိုးလက်မလက်မကတ်တော့ဘူးချောချောလေးလေးဖြစ်နေပြီဆိုလို့ရှိရင်တော့သူ့ကိုအဲ့ဒီပကံထဲဝယ်ထည့်ပြီးတော့အဖုံးလေးအုပ်ပြီးတော့2နာရီလောက်နှက်ထားပစ်လိုက်ပါတယ်ဒီနေရာမှာအချိန်ရှိရင်3နာရီကနေ4နာရီလောက်ထိနှက်ပစ်နိုင်ပါရဲ့နော်ဖြိုးကတော့အချိန်သိမ်းမရှိတာနဲ့2နာရီလောက်ပဲနှက်ထားပစ်လိုက်ပါတယ်ရှင်သူ့ကိုနှက်ထားရင်းနဲ့အီချာကွင်းနဲ့တွက်ဆမဲ့ sauce လေးလာလုပ်ပစ်ထားလိုက်ပါတယ်ဒီမှာဆိုလို့ရှိရင်ရေဆဲသန့်စင်ထားတဲ့စုံမရွက်ဆက်ရွက်လောက်ကိုကြဲမဆက်ထဲကိုနှက်ထပ်ပစ်ထားလိုက်ပါတယ်ပြရနဲ့ရေသက်200 ml ကိုထည့်ပြီးတော့ညက်သွားတဲ့ထိရောချက်ပေးထားလိုက်ပါရရှင်။ကဲဖြိုးတို့ချက်သွားလိုက်တာအားလုံးလည်းညက်သွားပြီဆိုလို့ရှိရင်တော့သူ့ကိုဒီတန်တဲ့ဝုတ်လေးနဲ့တဆင်ပေါ့နော်ဆစ်ချပေးထားလိုက်ပါမယ်ရှင်ပကံတလုံးထဲကို။ကဲပြီးနော်သူ့ကိုခဏပေးဖက်ပြီးတော့ချက်ဥဆန်နှလုံးစာကိုပကံတလုံးထဲကိုထည့်ပေးလိုက်ပါရ။ပြရနဲ့တခြားထမင်းစားဆုံးနဲ့သုံးဆုံးစားကိုထည့်ပြီးတော့သမတော်အောင်ဝေထားပေးလိုက်ပါတယ်ဒီတခြားလေးတွေလုံးဝပျော်သွားတဲ့ထိပေါ့နော်ချက်အိုးလေးနဲ့နှက်ပြီးတော့ဒီ sauce လေးရဆိုလို့ရှိရင်အနက်လေးမှာမှွေလေးနဲ့ပေါ့နော်ချွတ်ချွတ်ဆက်ဆက်လေးနဲ့အရန်ကိုစားကောင်းပါတယ်ဖြိုးတို့အီချာကွေးလေးနဲ့တွဲဆိုင်အရန်ကိုလိုက်ဖက်ပါတယ်ရှင်ဖြိုးတို့မြေသားလိုက်တာအလုံးနှက်သားပြီးဆိုတာနဲ့သူ့တွေကိုစားအနေငယ်ပြီးတော့နှုတ်စီထမင်းစားဆုံးနဲ့သုံးဆုံးစားကိုထည့်ပေးလိုက်ပါတယ်ပြီးတော့အုံနှုတ်150 ml ကိုထည့်ပြီးတော့ဖြိုးတို့ခဏကစိတ်ထားတဲ့စုံမရွက်ရည်လေးကိုဝါတစ်ခါထည့်ပေးလိုက်ပါတယ်ရှင်ပြရနဲ့အားလုံးကိုတမတော်အောင်ဝေထားပေးလိုက်ပါရယ်ဒီ sauce လေးကဆိုလို့ရှိရင်ပြုတ်လုံနေလေးရဲ့လွယ်ကူတယ်ပေါ့နော်အရင်ကဆိုလို့ရှိရင်လုံနေမသေးလို့ခဏခဏဝယ်စားဖြစ်တယ်ပေါ့နော်ဝယ်စားရင်တော့နည်းနည်းလေးပဲစားရတယ်ပေါ့နော်ဒီလိုမျိုးအိမ်မှာကိုယ်တည်းလုံစားရင်တော့အများကြီးလည်းစားရတယ်ကိုလိုချင်တဲ့အနေထားလေးရတာဟုတ်လည်းပေါ့နော်ပြင်ဆင်ပြီးတော့စားရတယ်ပေါ့နော်ပြရနဲ့သူ့တဲကိုကြောင်းကုန်မောက်ထမင်းစားစုံနဲ့နှဆုံးစားကိုထည့်ပြီးတော့နှက်သွားတဲ့ထိပြန်ပြီးတော့ဝေထားပေးလိုက်ပါရယ်ရှင်ထိုင်းမှာဆိုလို့ရှိရင်တော့အရင်လဲလူကြိုက်များတယ်ပေါ့နော်အရင်လဲစားကြပါတယ်မနေ့ပိုင်ဆိုလို့ရှိရင်ကဲဖြိုးတို့ဖွင့်သွားလိုက်တာအားလုံးနှစ်တော်ပြီဆိုတာနဲ့နောက်ထပ်စလုံးတစ်လုံးထဲကိုစကားနဲ့ဆက်ချပစ်ထားလိုက်ပါရရှင်ဒါမှသာမုံနှစ်လေးကချောချောလေးနဲ့ရမှာဖြစ်ပါတယ်ပြီးတာနဲ့ဒီပပွက်ဆူနေတဲ့ရင်ွေးအုပ်ပေါ်မှာစလုံးလေးကိုတင်ပြီးတော့အဆက်မပြတ်လေးဖွင့်သွားပစ်လိုက်ပါရရှင်ဖြိုးတို့ပေါင်းတဲ့ပုံစံလေးကြီးပေါ့နော်ဖွင့်သွားရင်ဖွင့်သွားရင်နဲ့ဖြိုးတို့ရဲ့ sauce လေးကပြည့်လေးနဲ့ပေါ့နော်အသားလေးကကြီးကြီးလေးဖြစ်လာပါလိမ့်မယ်နော်သူ့ဟာအသားလေးကြီးပြီးတော့ပြည့်ပြည့်လေးဖြစ်လာတဲ့ချိန်ဆိုလို့ရှိရင်အနက်လေးကအရန်ကိုမှွေးပါတယ်စုံမရက်နဲ့လေးပေါ့နော်ဖြိုးကတော့ဒီမှာဖွင့်သွားလိုက်တာစာချင်း7မိနစ်လောက်ရှိပါရဲ့ရှင်ဒီ sauce တွေကလုံးဝအသားလေးကကြီးကြီးလေးဖြစ်လာတဲ့ထိပေါ့နော်ဖြိုးတို့ဖွင့်သွားပြအောင်ဖြစ်ပါရဲ့နော်
แกพี่รู้เซมเนี่ยเหรอมือตาบีร์อันเนี่ยตัวกูเปลี่ยนท่อไหมพี่รู้เชนเนาะเอ๊ะใครยินเนี่ยแซปปี้เนาะมือตาไปเลยป่าเลยเอ็ดวาร์ไอทีปอนเนาะตัวลงว่าเอ็ดวาร์ไอทีพี่รู้มือตาไปยังไม่ใช่ป่าเนาะดราม่าตาสอดเลยกะลงว่าตาเลียติดเจลินเนี่ยปอนเนาะเดี๋ยวมือจีจีลินเนี่ยยังไม่ใช่ป่าเลยแกดีนี่ฮาร์เลยโซลูชันเนาะลงว่าเอบีร์เนาะสามเอโซลูชันเนาะซาลูยานี่บาบีแกพี่รู้สอดเลยแล้วลบบีบีโซลูชันเนาะขนาดงั้นท่า
ဖြစ်တဲ့အတွက်ကြောင့်ဒီလိုမျိုးဖြစ်ပြီးတော့ဖြစ်တဲ့အတွက်ကြောင့်ဒီလိုမျိုးဖြစ်ပြီးတော့ဖြစ်တဲ့အတွက်ကြောင့်ဒီလိုမျိုးဖြစ်ပြီးတော့ဖြစ်တဲ့အတွက်ကြောင့်ဒီလိုမျိုးဖြစ်ပြီးတော့ဖြစ်တဲ့အတွက်ကြောင့်ဒီလိုမျိုးဖြစ်ပြီးတော့ဖြစ်တဲ့အတွက်ကြောင့်ဒီလိုမျိုးဖြစ်ပြီးတော့ဖြစ်တဲ့အတွက်ကြောင့်ဒီလိုမျိုးဖြစ်ပြီးတော့ဖြစ်တဲ့အတွက်ကြောင့်ဒီလ
နည်းနည်းလေးနှိပ်ပြီးတာနဲ့သူ့ကိုဒီတလေးလုံးလေးနဲ့လှိပ်သွားပစ်လိုက်ပါတယ်ရှင်အပြောင်းပုံစံလေးရအောင်ပေါ့နော်မုတ်သားလေးကိုညီညီညာလေးဖြစ်အောင်ပေါ့နော်တလေးလုံးလေးနဲ့လှိပ်သွားပစ်လိုက်ပါတယ်ကဲပြီးရင်တော့ဖြူလို့စပြီးတော့လှိပ်ပစ်လိုက်ပါမယ်နော်ဒီနေရာမှာအီချာခွေးခက်ချီချီလို့ချင်ရင်ဒီလိုမျိုးအရှိလိုက်လေအရှိလိုက်လေလှိပ်ပြီးတော့ကြောနိုင်ပါတယ်နော်ဖြူကတော့ထိုင်းမှာရောင်းနေတဲ့ပုံစံလေးလောက်မှဖြစ်တဲ့အတွက်အီချာခွေးကိုဆက်သေးသေးလေးတွေပဲလှိထားပစ်လိုက်ပါတယ်ရှင်ဒီနေဟာလေးပေါ့နော်ပြီးရနဲ့တခုမှလုံးနေချတယ်ပေါ့နော်ဖြိုးလို့ရေလေးဆွတ်လိုက်တယ်ပြီးရနဲ့နောက်ထပ်တခုကိုပုံမှန်ထပ်ဖြိပ်ပြီးတော့ဒီဒုတ်လေးနဲ့ပဲပြန်ပြီးတော့ဖိချပစ်လိုက်တယ်ပေါ့နော်ဖြိုးတို့အီချောက်ခွေးအကြီးလောက်တဲ့ပုံစံလေးပဲလောက်ထားပါတယ်ရှင်ဒီတိုင်းလေးပဲအားလုံးကိုလောက်တော့ပစ်လိုက်ပါတယ်ကဲပြီးရင်တော့သူ့ကိုစပြီးတော့ကြော်ရံအတွက်စီပူပူထဲကိုဖြိုးတို့ထပ်ပြီးတော့ကြော်ပစ်လိုက်ပါမယ်နော်ကြော်တဲ့ချိန်မှာလည်းဒီအီချောက်ခွေးကိုနှစ်ဖက်ကိုဒီလိုမျိုးဆွဲပြီးတော့ထပ်ကြော်ပစ်ထားလိုက်ပါတယ်ဒီလိုမျိုးလေးပေါ့နော်ကဲထပ်ကြော်ပြီးပြီဆိုလို့ရှိရင်တော့ဖြူတို့ဟိုဘက်တစ်ဖက်လေးကိုတေးချလေးနည်းနည်းပပပေါ့နော်ဝေတာပစ်လိုက်ပါမယ်နော်ဖြူတို့ဟိုဘက်တစ်ဖက်လေးကိုအပြန်လှန်လေးလှုပ်ပေးရင်လှုပ်ပေးရင်အီချာကွေးလေးတွေကဖောင်းဖောင်းလေးဖြစ်လာပါလိမ့်မယ်နော်ဒီတစ်ခေါက်ကအိမ်မှာလည်းအရန်ပူနေလို့လားမသိဘူးပေါ့နော်သူကတနားရီလုံးနဲ့တော်တော်လေးကိုဖောင်းထားတယ်ပေါ့နော်အီချာကွေးရဲ့သားလေးရဆိုလို့ရှိရင်ကဲပြီးတော့သူ့ကိုဖြူတို့ရွာရင်းရလေးတွေတန်းလာတဲ့အထိကြော်တော့ပစ်လိုက်ပါမယ်နော်ချစ်ပါအောင်ချစ်စရာလေးတွေအီချာကွေးလေးတွေဆိုလို့ရှိရင်ကဲဖြိုးတို့ကြောက်သွားလိုက်တာသူကလုံးဝတဲ့လိုမျိုးရွှေရရလေးတန်းနေပြီဆိုလို့ရှိရင်တော့ဖြိုးတို့စကားနဲ့သူ့ကိုဆက်ထုတ်မယ်ပြီးရင်တော့စစ်စစ်ပစ်ထားလိုက်ပါမယ်နော်ချန်နေတဲ့ဟာလေးတွေကိုလည်းဒီတိုင်လေးပဲဖြိုးကကြောက်သွားပစ်လိုက်ပါတယ်ရှင်ဗီဒီယိုရှင်မဆုလို့ချန်နေတဲ့ဟာလေးတွေကြောက်အောင်ကြတော့ဖြိုးသေးချာလေးမပြတ်ထားဘူးပေါ့နော်ဒါကတော့ဂျုံနှုတ်စီပူနဲ့တပူနဲ့တဝက်စာကိုကြော်လို့ရလာတဲ့နေဟာလေးပဲဖြစ်ပါတယ်သူဟာအများကြီးရတယ်ပေါ့နော်ကဲခုဆိုလို့ရှိရင်တော့အရန်လဲစားလို့ကောင်းပြီးတော့လုံနေလေးကလည်းအရန်လွယ်တဲ့ဖြူတို့ရဲ့အီချာကွေးနဲ့အီချာကွေးနဲ့တွဲစားတဲ့ sauce လေးကတော့စားဖို့ဆက်သဖြစ်နေပါပါရှင်ဖြူတို့အီချာကွေးလေးနဲ့တို့စားလိုက်ရင်ပေါ့နော်အရန်ကိုလည်းဖက်ပါတယ်သူကချိုချိုဆက်ဆက်မှုမှုလေးနဲ့ပေါ့နော်အရန်လဲစားကောင်းပါတယ်ရှင်ကဲဒီနေ့ရဲ့ဗီဒီယိုလေးကတော့ဒီလောက်ပါပဲနော်ဖြူရဲ့ဒီဖက်လေးလည်းအပိတ်ကြပါအောင်လို့ပြောချင်ပါတယ်နောက်ထပ်လည်းလွယ်ကူရွှေရှင်းတဲ့ဗီဒီယိုအသစ်လေးတွေအများကြီးတင်ပြပေးရှိပါတယ်ပြီးတော့ဒီဗီဒီယိုလေးကိုချိန်နှက်သက်ရင်ဒီနေ့လေးတက်လို့လောက်လောက်ဆန်းနေပါရဲ့နော်ကဲဒါဆိုဖြူရဲ့နောက်ဗီဒီယိုတင်ပြဆက်ရမယ်နော်အားလုံးဘိုင်